အားလုံးမင်္ဂလာပါရှင်မိုင်းစတာမြန်မာရဲ့စေရုအကြောင်းစီစဉ်ကနေပြန်နေပြန်ဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ချစ်စရာကောင်းပြီးတော့ချောမောလပါတဲ့မင်းလေးတွေနဲ့ဖွဲ့စည်းထားတဲ့ ဆီဆီအကောင်နဲ့အပြုံးလေးနဲ့အဖွဲ့ဝင်တွေကြားမှာထင်းနေတဲ့နာယောင်းကိုထောင်963ခုနှစ်စက်တင်ဘာလ29ရက်နေ့ကတောင်ကိုရီးယားနိုင်ငံဆိုးမော်မြှောက်ခဲ့တာဖြစ်ပါတယ်။အရှမ်းမြင့်ကတော့တင်တရမ6-3မီတာရှိပါတယ်။ငငယ်တုန်းကJYP မှာလုပ်တဲ့ကလေးမော်ရယ်ပြိုင်ပွဲမှာဝင်ရောက်ယှဉ်ပြိုင်ခဲ့ပါတယ်။အဲဒီတုန်းကအော်ဒီရှင်ဝင်ဖို့မိခင်ဖြစ်သူကညှဉ်းဆန်းခဲ့ပါတယ်။ဒါပေမဲ
training တူဖြစ်လာခဲ့ပါတယ်เนาะ Nayeon ကိုအစတုန်းက6 miss လို့ခေါ်တဲ့ girl group မှာပရမဆုံးပွဲဦးထွက်ဖို့တက်ဆစ်စင်ခဲ့တာပါဒါပေမဲ့လည်း2015ခုနှစ်မှာမှ twice အဖွဲ့ဝင်ဖြစ်ပွဲဦးထွက်ခဲ့တာဖြစ်ပါတယ် twice အဖွဲ့ရဲ့ပရမဆုံး member အဖြစ်လည်းကြီးညာ twice အဖွဲ့ရဲ့ပရမဆုံး member အဖြစ်ကြီးညာခံခဲ့ရသူလည်းဖြစ်ပါတယ်เนาะမြင်းရန်အကောင်းဖက်ကနေတွေးဖို့စ조사ပြီးတော့ပျော်ပျော်နေသူဖြစ်ပါတယ်ဒီမှာအကျိုက်ဆုံးအရောင်တွေကတော့ sky blue နဲ့ khaki ရောင်ဖြစ်ပါတယ်เนาะအယုံဆိုင်တဲ့အခါမျက်မှောင်ကျုပ်တက်တာမီရှူမီဘက်တွေကျောက်တက်တာနှခမ်းကိုက်တက်တဲ့အခြေရှိတာအပြင်ကောက်ကငင်ကခီးထသွားတက်တာဆိုးဖြတ်ချက်ကိုချက်ချင်းချတက်တာစတဲ့အကျင့်လေးတွေလည်းရှိပါရဲ့နော်ကောက်ွက်ကိုလည်းမြင်မြင်သိယူနိုင်ပြီးတော့တခြား gay group တွေရဲ့တချို့တော်များကိုလည်းကတ်တက်ပါတယ်အဲ့တော့အများစုလိုပါပဲနော်နာယောင်ကလည်းသူ့ရဲ့ပုံကိုယ်ရေးကိုတံပိုးထားတဲ့သူပါ public နဲ့ private ကိုတခြားထားထားတဲ့သူလည်းဖြစ်ပါတယ် flexible ဖြစ်ဖြစ်နေသက်ပြီးတော့ခံမရခက်တဲ့သူမျိုးပါဒါကတော့တိတ်ကိုချစ်စရာကောင်းပြီးတော့ toilet ထမြက်တဲ့အတွက်တစ်ဖွဲ့ဝင်နာရောင်းတဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ် my style မြန်မာရဲ့ကြည့်ရှုသူတွေအနေနဲ့လည်းသဘောကျမယ်လို့မျှော်လင့်ပါတယ်နော်နောက်ဆက်စင်တွေမှာအများကြီးကြိုးစားပေးသွားပါအောင်မယ်ကျေးဇူးတင်ပါတယ်ရှင်